မျိုးထင်းမှာတော့ဟိတ်နေပါလေမျိုးပေါ်မှာမျိုးခံပြည်သူကတော့အနည်းလိုပြောလို့ရပါပေါ့အမစိုက်ပွဲဖြစ်ကြတဲ့ကဗန်တွင်းတော်ဘူဟာလို့အာမေလမုံအောင်တိုက်ပွဲလို့မဟာဗန်မျိုးပေါ်မှာဟိတ်ရည်ဒီလိုမျိုးစုကကိုယ်အဆင်ပြေဖို့လည်းကုန်တယ်စိုက်ပွဲဆောင်ရတယ်လေနော်ဒါကမျိုးပေါ်မှာအဆင်ပြေအနည်းနဲ့ပါပါအဆင်ပြေတဲ့လူတွေကတော့အမကွေးဖဲတို့ရကုန်ဖဲတို့ပြုံးလို့ခတ်တဲ့ဟိမလည်းစိုက်ပြီးဆုံးလို့တဲ့ဒီနင်းနေပွားဆန်တေတဲ့လူတွေကတော့အရခိုင်တတော်ကထင်းချောက်ထွက်နေနေတဲ့ကိုအမျိုးဖြစ်စိုက်ပြီးဆုံးတကယ်အကောင့်မျိုးမျိုးကြောင့်လည်းအလမ်းပိုက်ထားတဲ့အခါမှာအလမ်းတက်တယောက်ကိုပို့ဆိုလို့လူတွေကတင်းကစီကုန်ကြဆိုတာတဆွတ်ဆွတ်ဒီအခက်ခဲကြောင့်မွေးကြီးအခက်ခဲကြောင့်စိုက်ပြီးမဆုံးလို့ရတဲ့မျိုးမှာပိုက်လောင်နေကြလေနောက်ပြီးကတဆွတ်ဆွတ်ကလည်းအဲ့ဒီစိုက်ရတော့မျိုးနဲ့ဆိုက်ရတဲ့ကြောင့်အကောတိုက်လို့မနိုင်အဲ့ဒါတခုမှဖိတ်ချတဲ့ပုံစံမျိုးနဲ့စိတ်ဓာတ်ကိုထောက်ခံရလူတူလေးကြံကြဟင်းပါလေတကယ်အမှဒီမြို့ပေါ်ဒေသခံတိကြမြို့ပေါ်လူထုကနေပါလေအနည်းကြီးကကြံလိုက်ခါတော်တော်လေးအမျိုးနဲ့အနည်းနဲ့မှဟင်းစီဝါဒီကနေပြီးစိတ်ကောင်းစီကနေပြီးအမျိုးကိုအုံလုံးခုလို့တဲ့ခါမှာအမျိုးမှပြန်ပြီးကလူဦးရေမျိုးလည်းခါတကယ်ကအုံလုံးကတိုက်ပွဲနဲ့ဆိုင်နေပပလေးကလည်းတိုက်ပွဲတိုက်နေဆိုတဲ့ခါမှာစိုက်ကုန်ကြီးကလည်းသူခူလို့ဒီလူတွေကိုလည်းစတဲ့ခါလေးမပန်းပို့နိုင်ဆိုတဲ့ခါမှာကိုယ်ကဆံဝင်လို့မရလို့တဆုတ်ဆုံလုံးခဲ့ဆံကုန်ကူကနဆိုးရအရှင်တော်အလောက်ကပါလေဒီလူတွေစိုက်ကုန်ကြီးကတခုတန်ဝင်မှုတန်ဝင်ခေါမှုမေးအမှန်ကပြည်သူလူထုကိုလူတော့ဒိတ်ခါအနေနဲ့လောက်ဖို့အတွက်သူတို့မြို့ပပတွေကချီးဟောဒီကဒီလူတွေကိုခူလို့တိုက်ခိုက်ရတယ်နော်ဒါကအောင်မြတ်မှာကဒီလူတွေကခင်းနေလို့ပြောလို့ရပါလေအဲ့တော့ဟင်းရည်ရတဲ့တော့မျိုးလည်းခိုင်လို့ပြောလို့ရဥမာစပတ်လေးကစလုံးခါလေဒါရွာတရားလို့နောက်ပြီးကမိလုံဆောရွာလို့နောက်ပြီးလုံးရွာလို့သမုံရွာလို့အာပြုံးဆောရွာလို့ငလဲကြရွာလို့ခရဲဆောရွာလို့နောက်ပြီးဒီဘက်ကစလုံးခါကမြောက်ဖက်ကကရွာတိနောက်ပြီးကန်တိုင်လို့နောက်ပြီးဒီဇာနီမိုးလို့ကိုကန်တန်းလို့ပေးပတုံလို့ဒီဝါဒီကိုအုံးကိုမြို့ပေါ်ကိုခူလောက်ခပါလေမြို့ပေါ်ခူလောက်စိုက်တာကနေခူလောက်ရဲ့တချို့ဆလေကိုကိုလွားယုံပြီးခဲ့ဟန်တတို့ထိချောက်နေတယ်ကိုလေအဲရောက်လို့တော်တော်ထင်ပါလေစိုက်တာခူလောက်လို့ရောက်လို့ရဲ့အထင်မှာတချို့ဆုံးခါလေအဲတာဝန်ယူမှုတာဝန်ခံမှုမဟင်းတဲ့လူငယ်တိကိုဒါဖာစီမှုပြီးဟင်းနေလို့တို့တော်တရားပါလေစိုက်ပြေးဆောင်လူငယ်တိကိုပါလေနော်သူတို့ခူလောက်တယ်မှာလူငယ်တိပါရဲ့ဒီလူငယ်တိကိုသူတို့ကကျွန်တော်ဖို့လို့ခူလောက်လို့ကျွန်တော်စုံစမ်းလို့မရတယ်တရက်ကတော့ခုလေးရခုတဲ့ခုနာစိုက်တက်ကခုလို့ရင်လို့တော့သိရပါလေအသေးစိတ်ကိုပြောဖို့တော့ခဲ့ရနေဆုံးတော့ထောင်ကနေတော့ဟင်ပါခွလဲနေဆုံးထောင်ကနေအဲတော့ဟင်ပါခွ